ငငယ်တော့ဆိုလို့ရှိရင်ဝိုင်းစုကအရန်ကြိုက်တာလေအနည်းအနည်းချက်တာသူများစားရင်သဘောကျရဲဆိုအနည်းချင်းနေတာအရင်တော့ဘာမှမချက်တယ်ဘာမှမလုပ်ဘူးချက်နေရင်လည်းစားသုံးသူတွေကိုကောက်ကိုကိုဒီရလေးကိုမှွေပြီဆိုလို့ရှိရင်ကောတရံငုံလေးယူတံပုတ်ဒီလေးယူပြီစားသုံးတဲ့တွေလည်းစမ်းမာဖို့ချမ်းသာဖို့ဘေးကင်းဖို့စီးပွားတိုးဖို့အဲ့လိုမျိုးတွေယူယူပြီးတော့အဲ့လိုမျိုးတွေတော့လောက်တာလေအမင်္ဂလာပါသမီးရောက်ပြီလားဟုတ်ကဲ့ဒါပုံမှန်လေးဒါပြစ်ဆုံးပါတယ်ဒီစီမံနာမည်နဲ့ကျွန်စီလေးလာရောင်းပြရတွေ့ရပါတော့ဒါဒီကိကဘာတွေလုပ်နေလဲဘာတွေသင်နေလဲအဲ့ဒါလေးခင်ဗျားကလည်းတွေ့ရပါအနည်းကအပျော်ပေါ့အပျော်လုတ်ရင်းနဲ့ဈေးပန်းလေးလည်းရောင်းရလို့ဒီနေ့ကတော့မန္တလေးပို့ရမယ့်ဟာတွေရှိတယ်။နောက်တချို့မှားထားတဲ့ဥစ္စာလေးပေါ့ order လေးဆိုလို့ရှိရင်မနေ့ပြန်ပို့ရမယ့်ဟာတွေအတွက်အန်တီချက်တာ order တော့နေ့တိုင်းလေအဲချက်ပေါက်မှာလာပြီးပြောတယ်တချို့ကြောက်လဲဖုန်းဆက်ပြီးမှားပြီးပြောတာပေါ့တခါကြက်လဲအစင်းနဲ့လုတ်ပြီးအနည်းကချက်ပြီးပြီဆိုရေခဲတဲ့မှာထဲထားရဲအဲမနေ့မိုးလင်းကြည့်လိုက်ပြီဆိုလို့ရှိရင်ရောက်ပြီဆိုလို့ရှိရင်အဲပို့ပေးမယ်ဒီနေ့လုံပါရဲဆိုလို့ရှိရင်နှစ်ရက်လောက်တော့ဘက်ခါပို့ပေးမယ်ဘာလို့ဆိုတော့ဒယ်လီသမားကလည်းတခါကြက်လို့ရှိရင်သူကလည်းတခြားလမ်းကြောင်းရှိတဲ့အခါကြက်လို့ရှိရင်အဲ့လိုမျိုးပြောတယ်ချက်လဲမနေ့ပြန်ပို့ပြီးလို့မရဘူးလားဆိုလို့ရှိရင်တော့ရအောင်ပို့ပေးတာပေါ့ဒါမနေ့ကချက်တာအခုနောက်တစ်ခုတအိုးချက်မှာဒါကကြတော့ဟိုနေနှစ်ပိတ်တာဒါကလေးပိတ်တာချက်ထားအောင်အရင်နာမည်ကြည့်ရနော်ဘာကြောင့်လို့ဆိုကြည့်ရဒါဘယ်လိုလို့တာအနီးကတော့စေတနာထားရအိမ်ချက်ပဲလေလေအနီးကအိမ်မှာချက်တဲ့ခါကြလို့ရကိုယ်တိုင်လောက်တယ်ဒီဆက်စချင်းတော့မှာပဇွန်တန်ရှင်းတော့ကိုယ်တိုင်လောက်နောက်တော့ကောင်မလေးလောက်ခိုင်းကိုယ်တိုင်ပဲချက်တယ်သူတို့တော့ပေးမချက်ဘူးပေးဟိုနေမဖြစ်ဘူးကိုယ့်ကိုယ်ကိုယ်လောက်တာဟိုဘာလို့လဲဆိုဒါကငငငယ်တော့ဆိုလို့ရှင်ဝိုင်းစုကအရန်ကြိုက်တာလေသူတို့အဖိုးတွေဘက်ကအိမ်မဲရလေအိမ်မဲရဆိုအိမ်မဲရလာရဆိုလို့ရှင်ပစွန်စီလက်ဆောင်ပေးတယ်အဲငငယ်တော့ဆိုခဏခဏသူကလည်းမူချိုတက်တယ်ဆိုအနည်းသူ့အလွယ်ပေါ့နော်အဲပစွန်စီလေးတွေပစွန်လက်ကလေးလေးကျွန်တော်အခုနောက်ပိုင်းတော့ပစွန်လက်ကရှာလို့တော့မတွေ့တော့ဘူးတမီးအဲ့လိုမျိုးလေးရှိတယ်ရှိတဲ့အခါကျတော့ပစွန်စီသူစားကျင်တယ်ပစွန်စီစားကျင်တယ်ဆိုလို့ရှင်အနည်းဈေးသွားတဲ့အခါကျပစွန်စီတွေ့တယ်ဆိုအဲပစွန်စီကတဲ့တံဝယ်တာဝယ်ပြီးချက်ပြီးချိန်နဲ့အခုကာလာမှာတော့ဟိုနင်းပေါ့ပြင်းလဲပြင်းတယ်တခါတခါကျရင်အေးပြီးနိုးလာဘွားရက်နေရတာအတိတ်ပဲမြင်တယ်ဘာလို့လဲမတနေ့တနေ့အေးလိုက်စားလိုက်ငါတို့တွေကဘာလို့စောင့်နေရမှန်းလဲမသိဘူးဆိုတော့ပစုံစီလေးချက်ပြီးရောင်းမယ်ဆိုပြီးဆက်ဆော့ပြီးအနေနဲ့တင်လိုက်တာတင်လိုက်တော့ order ရမှာတချို့ကလဲဟိုမူဆယ်ဘက်တို့လာရှုဘက်တို့ကဟိုကိုယ်စလက်ပေးပါလို့ပြောတယ်အနေမပေးရဘူးသမီးဘာမှန်းလဲမသိတော့လေမပေးရဘူးဆိုတာလေဟိုလန်ခီးနဲ့မှာကြာရင်ပစွန်စီကကြာချိန်ခံစေးရပါလေမတော်မှုသမီးရေမတော်တော့ဒါပေမဲ့အခုချိန်မှာရေခဲတတာခဲခန်းနဲ့ထည့်ထားလို့ရှင်တော့သမီးအေးစေးနှစ်ပတ်ကျော်သုံးပတ်ကတော့အေးစေးခံတယ်တလားပြန်ပြန်နှွေးစားပါညာလဲဆိုတန်ရှင်းလို့ရတာသူကပစွန်ကောင်းတယ်မှာအဲ့အုန်းချီလေးရှိရဲအဲ့ဥစားလေးတန်ရှင်းရလောက်ရဲအနည်းအနည်းချက်တာသူများစားရင်သဘောကျရဲဆိုအနည်းချင်းနေတာအရင်တော့ဘာမှမချက်တယ်ဘာမှမလုပ်ဘူးအနည်းကြပါလဲတစ်ခုချက်တယ်ဆိုအနည်းစီနနာတတ်တာစီတတ်တာမစီတတ်နာလို့မွေးနေအောင်အနည်းအဲ့လိုစိတ်ရှိလက်ရှိလုံးသွားအဲ့လေးတစ်ခုပေါ့နော်ဟိုနင်းမှန်းထဲပေါ့နော်မှန်းထဲလိုက်တာပဲစီညာတပိဒါဘုံပေါ့ဆန်ဝင်းလေးရတော့နည်းနည်းပေါ့ဟိုနည်းဆန်ဝင်းလေးဆန်ဝင်းစစ်စစ်ပေါ့ဆန်ဝင်းစစ်စစ်ဆန်ဝင်းစစ်အနီလောက်တမရဥစ္စာဝိုင်းစုကြိုက်တဲ့အကြိုက်ဥစ္စာတွေပဲအန်ဒီကချက်တာသူကော်ရီခောက်ဆွဲစားကျင်တယ်ဆိုလို့ရှင်အန်ဒီကကော်ရီခောက်ဆွဲချက်တယ်အဲဘိုးဝသားတို့တို့လုပ်တယ်နောက်ပြီးကြာဆန်ချက်ကြာဆန်ချက်အုံတို့ခောက်ဆွဲပေါ့နော်အဲ့လိုမျိုးချက်တယ်ငံပြားကြီးကြော်လေးပါအန်ဒီလုပ်တယ်ပစွန်ကြောက်ငံပြားကြီးကြော်ပေါ့နော်အဲ့ဆာလူလည်းလုပ်တယ်စပြဲလန်ဆိုပြီးနာမည်ပေးတာသူတို့တွေကစားလူတွေတော့အဆက်ထက်လို့ရပြီအနီးကတော့စားတာတော့တော်တော်ဆက်တယ်အန်ဒီလာအန်ဒီအဲ့ဆာဝယ်ရင်းဈေးက2000တပိတ်တာကို2000နဲ့8000လောက်ရှိတယ်မျိုးမျိုးပေါ့နော်အနီးကတော့အမြဲတမ်းဝယ်ရဖောက်တယ်ကြတော့အနီးကိုကြတော့သူတို့ short ပေးတာပေါ့နော်အဲဒီလိုချက်နေရင်းနဲ့ဒီလိုတန့်စင်ပြီးတော့မှတစ်ခါကြာလို့ရှင်အဲ့ထဲမှာလေအဲ့သူ့ရဲ့ခေါင်းလေးကအဲ့ချီးလေးရထွက်ထွက်လာတဲ့အခါကျန်ဖယ်ဖို့ဆိုလို့ရှင်ကွာတီယာလေးနဲ့အစင်းနဲ့လေးထားပြီးသူ့ဖယ်ဖယ်ထုတ်ပေးရတယ်အဲ့လိုကိုကိုတိုင်းပဲလို့သူတို့ရောမှမလုပ်ခိုင်းအဲ့ဒီကိုတိုင်းပဲလုပ်တယ်ဘာလို့လဲဆိုတော့ခ
လေးတွေဆိုတော့လေမသိဘူးပြရမှာသူကဒီတိုင်းချက်ဆိုချက်လိုက်မှာပဲအဲ့လိုမျိုးအဲ့ဒီစိတ်ရှည်လက်ရှည်လေးပေါ့နော်အောက်ကိုလည်းမကတ်အောင်ပေါ့လောက်ရတယ်အနီတို့ကြတော့ငငယ်လေးကစားတာပစွန်စီကိုတမင်းနဲ့နေပြီးတော့ဟင်းအရန်နဲ့စားအခုဆိုလို့ရှင်နန်တပူးငပြောတိနဲ့စားလဲကြိုက်တယ်နောက်ပြီးတော့အဲ့ပစွန်စီကိုမနဲ့ဆိုလို့ရှင်ဟိုအစာပြေပေါ့နော်ထမင်းလေးပစွန်စီနဲ့ထမင်းလေးနဲ့ကိုကြော်စားပေါ့နော်ကြော်စားပြီးတော့အခုခုအတွဲဖက်ပေါ့ဘာလဲဖြစ်ဖြစ်စားလို့ရတယ်အဲ့လိုမျိုးဒီလိုမျိုးလေးတော်လေးချက်နေနေဒီလိုမျိုးခေါင်းကအဲ့လိုချီးလေးတွေထွက်ထွက်လာတတ်တယ်လေအဲအဲ့လိုမျိုးချီးလေးထွက်တဲ့အခါကျလို့ရှင်ဖဲအဲ့လိုမျိုးလေးအားကြောင့်နော်ဆိုအရင်နေကြစီနဲ့ချက်တယ်အခုတော့ပဲစီနဲ့ပဲစီနဲ့ချက်လိုက်တဲ့ချိန်မှာပဲစီနဲ့ကပိုမွှေးပြီးပိုပြီးရတာရှိတယ်ပဲစီကလည်းအရင်အရွှေကန်ရွှေကန်မြေပဲစီလေသူ့စီကပဲအမြဲတမ်းမှားတယ်နောက်ပြီးဟိုတလောကကျတော့ဟိုဝိုင်းစုဖန်ကောင်မလေးကသူတို့ကမန္တလေးကစုံစီအစ်စ်ရှိရယ်ဆိုတော့သူ့စီကတပုံးမှားဒီနှစ်မျိုးပဲကျန်တာပဲတခြားတော့နေမဖြစ်ဘူးပဲစီနဲ့ချက်တယ်အဲဟိုကျက်တော်ဖြူပါမယ်တမင်ဒါပဲစနွေလေးနည်းနည်းပေါ့အနံ့လေးမိုးရောမနံမောစနွေလေးတက်ဒါပဲအချုံမုတ်ဆိုတော့မှအရင်ဓာတ်ရှိပဲသုံးတယ်စားရပါလိမ့်မထဲဘူးသူကျန်တာတော့တဘာဝအချုံပဲကျက်သွားပါပြီဒါလေးကတော့စွန်စီမွေ့မွေ့လေးအမြုပ်ကြီးလည်းမရှိတော့မရှိတော့ဘူးအမြုပ်တည်းကတော့အမှန်တော့အစီပေါ့နော်သူ့ရဲ့အစီအမြုပ်ငြိမ်တော့ဒီအစီလေးဖြစ်ဝေးစားသွားပါဦးပစွန်စီလေးနဲ့စပြဲလံငပိကျော်လေးနဲ့သမင်းမိန်လေးစားသွားပါဦးပြီးလို့ရှင်အန်ဒီကချိန်ကြည့်မယ်သူကဒါနဲ့ဘူးခွန်နဲ့ဆိုလို့ရှင်ထတ်ထည့်ရမယ်ဒီဘူးဆိုလို့ရှင်ပေါ့20သားဘူးပေါ့နော်ဒါဆိုဒီမှာဆိုအစိတ်သားနာကတ်နေပြီစိတ်ဓာတ်နာကတ်နေပြီဆိုတာဘူးကွန်ဘိုးပါထဲတွက်တာအမှန်တော့20သားပေါ့နော်ဒါ20သားအဲ့လိုမျိုးဟို15ချက်သားအသေးဆုံးပေါ့အနည်းဆုံးပေါ့နော်15ချက်သားရယ်20သားရယ်ဝင်30သားရယ်15ချက်သားဆိုလို့ရှင်10,000ဒါ20သားဘူးကကြတော့1,000ခွဲ30သားဘူးကကြတော့2,000အခဲလေးတွေသူကလေအနည်းကအမျိုးမျိုးဆမ်းပြီးဒါလေးကလေပစွန်စီမှာအများကြီးပေါ့နော်အိုးအကြီးနဲ့တခါတည်း6ပိတ်တာချက်မယ်တခါတည်းပြီးတော့6ပိတ်တာချက်မယ်ဆို6ပိတ်တာကိုကြက်အောင်လုပ်ရကြအသားရဲ့ပစွန်နှုတ်ရလေပစွန်အကွေး9အနွေးဆိုလေအဲ့တော့ပစွန်စီရဲ့သဘောကပျော့ပြီးပြဲသွားလို့ရှင်အရေပဲကျန်တယ်အဲ့တော့အနည်းကဘာလို့လဲဆို2ပိတ်တာ2ပိတ်တာအဲ့လိုမျိုးခွက်ခွက်ပြီးအနည်းချက်လိုက်တယ်ချက်လိုက်တဲ့အခါကျဒီလိုမျိုးစားတဲ့လူတွေလည်းအဆင်ပြေတာပေါ့တမင်းဒီလိုအဖက်လေးတွေပါကြီးပေါ့နော်အန်ဒီကတော့ချက်နေရင်းနဲ့စားသုံးသူတွေကိုကွက်ကိုကိုဒီရလေးကိုမှွေပြီးဆိုလို့ရှိရင်ကွက်တရံတကုံလေးယော့တံပုတ်ဒီလေးယော့ပြီးစားသုံးတဲ့သူတွေလည်းစားကောင်းပြီးတော့သူတို့လည်းဒီရစားဟိုချမ်းမာဖို့ချမ်းသာဖို့ဘေးကင်းဖို့စီးပွားတိုးဖို့အဲ့လိုမျိုးလေးယွတ်ယွတ်ပြီးတော့အဲ့လိုမျိုးလေးတော့လောက်တာပဲကိုကိုမလှုပ်လို့ပေါ့နော်ရတာတော့အစိမ့်ပေါ့နော်အစိမ့်ရတာလေးပေါ့အဲပစွန်စီရကြောက်မွှေးတာပေါ့မွှေးတယ်စိမ့်နေအဲအနည်းကအစိမ့်လေးပဲချက်ထားရကြတချို့ကြတော့အငံကြိုက်အငံလေးနည်းနည်းထည့်စားပေါ့နော်အချိုကြိုက်တယ်ဆိုအချိုမုတ်ထည့်စားပြန်ပြင်လို့ရအောင်နည်းနည်းပေါ့ပေါ့အချိုတဘာဝအချိုလောက်လေးပဲအနည်းကလောက်ထားတာဒီမူလောက်ကင်ချင်တယ်လေလိုက်တာအင်ဂျယ်လေးရစစ်စစ်တာတော့စစ်စစ်တော့အာမခံနေတယ်။တမီးတို့အခုမြင်တဲ့အတိုင်းပဲတမီးတို့လာပြီးတော့ဟိုနေအန်ဒီကိုနေဖြစ်လို့မှအန်ဒီကကိုယ်တိုင်ရိုက်ချက်ပြတာမဟုတ်ဘူး။အန်ဒီကအန်ဒီကိုလည်းတဲ့ကော့ကိုကိုပဲချက်တယ်။ကိုပဲဟိုနေဖြစ်တယ်။တန်တန်ရှင်းရှင်းအဲ့လိုမျိုးချက်တယ်။အဲ့ဥစားတော့လုံးဝအာမခံနေကိုယ်တိုင်ပဲချက်တယ်။ခလေးတွေလည်းပေးမလို့ခလေးတွေအဲ့ပါကင်ထုတ်တော့မယ်။ဟိုနေဖြစ်တယ်ဆိုမှလာအေးပြီဆိုတော့မှဒါတည်ခွင့်စီပါညာနဲ့ကိုယ်တိုင်လည်းစီးတယ်သူတို့နဲ့တူတူကိုယ်တိုင်စီးတယ်။စီးပြီးတော့တေချာလေးလောက်တာ။နောက်ဒီတော့အင်ဂျက်ဖြစ်တဲ့အတွက်အင်ဂျက်လက်ရောင်ကြိုက်လို့နေမှာပေါ့နော်။ဈေးပန်းကြတော့ဘာနာမည်ပေးရမလဲဆိုပြီးတော့ခါကြတော့ကိုယ်လည်းဈေးပန်းလေးပေါ့နော်ဈေးပန်းခင်းမယ်ပေါ့အဲအဲ့တော့လည်းမိစန်နေတဲ့ချင်းလည်းထွက်တယ်ဈေးပန်းခင်းမယ်ဘာညာလဲဆိုတော့အဲ့နဲ့ဈေးပန်းလေးကိုယူလိုက်တာ
อยู่ไล่တော့သူတငယ်ချင်းတီမေလုတ်ပေးပါလားဆိုအမဇေးဘန်းနဲ့တီမေဆိုအမတယောက်ကဒီဇိုင်းလုတ်ပြီးတော့ဟောဒီကဇေးဘန်းတီမေဇေးဘန်းဆိုပြီးသူကအဲ့လိုမျိုးလုတ်လိုက်တာပဲစီစစ်တာလဲအာမခံတယ်အဲပဇွန်စီလဲအာမခံတယ်ဘာရောတော့မှမပေါအောင်ဂျေဇုတင်နေအနည်းဟိုဟိုနေအားပေးကြပါတယ်တော်တော်များများဂျေဇုတင်နေသူတို့တကယ်ဂျေဇုတင်ပါတယ်သူတို့လဲအနည်းကလဲစားကောင်းစေခြင်းနဲ့စေတနာပေါ့နော်ဟိုအင်ချက်လက်ရအစစ်ဆိုတာအဲ့လေးလဲအနည်းအာမခံပြရစီလို့